매지매지 사이 산뜻해 열어놔 땡기 윈 땡기 윈 지나 여가 출발해 땡기 윈 땡기 윈 생일 때 가운데 트리피 와래 아침 유형에 땡기 윈 지내 사이 산뜻해 ရန်ကုန်မြို့ရေစနပ်ပလာဇာပထမတန်းအန်1-7နဲ့8ဖိုက်တုံးမှာဖွင့်လှစ်ထားပါတယ်เนาะတရားအထောက်တာတော့အရန်ကိုညှိကြမ်းတာပေါ့เนาะအဓိကတော့စိတ်ကိုပေါ့လေထားတတ်အောင်ပြေဝါဟိုတရားထိုင်ရခါကြတာစိတ်ကိုဘယ်လိုထားရမလဲပြတိစိတ်တစ်ခုနဲ့ပဲတစ်ဖက်သာအပေါ်မှာအဲ့ဒါကူးယူနိုင်တယ်မေတ္တာတွေဘယ်လိုကိုယ့်ဖက်ကထားနိုင်မလဲပေါ့เนาะ အဓိကစိတ်တစ်ခုထားတတ်အောင်အဲ့ဒီတရားစခန်းသင်တာပေါ့နော်အာကိုကတစ်ဖက်သားကိုကူညီနိုင်ချင်းချင်းမေတ္တာလေးပေးနိုင်ဆိုရင်ကိုယ်လည်းညှိကြမယ်သူလည်းညှိကြမယ်အဲ့လိုသဘောပေါ့တရားထိုင်တာကတော့မနေ့ဟိုပါပေါ့၄နိုင်တစ်ချိန်နောက်၉နိုင်တစ်ချိန်၂နိုင်တစ်ချိန်ပြီးတော့၈နိုင်တစ်ချိန်ဒီချိန်ပေါ့ဟိုကျွေးဆိုတာဘယ်လိုခေါ်မလဲဒါကတော့အချိန်တန်ရင် ဘဝမှာကိုဖြတ်တာကိုလှုပ်ချင်တိုင်းတဲ့ကိုလှုပ်လို့မရတဲ့ဘဝလေးအများကြီးဖြတ်တန်းခဲ့ရတာပေါ့နော်ဒါကတော့အခြေတန်လို့ဖြစ်လာလို့အဲ့လိုပဲသတ်မှတ်ပါတယ်အဲ့ဒါကိုတကယ်တရားထိုင်တဲ့အချိန်မှာအဲ့ဒါတွေဘာမှမစင်စားဘူးကိုကကိုစိတ်တစ်ခုကိုညှိသိအောင်ကိုကအေးချမ်းအောင်တရားထိုင်တာပေါ့နော်ဟိုဘသူအတွက်မှလည်းမဟုတ်ဘူးကိုဘဝလေးညှိချမ်းအောင်ဟာလာအပူတွေတော့ကလည်းအများအများနဲ့အချိန်မှာ
ဟိုပါဗောဟိုဒီရရှင်ဆိုလဲဘောဘောလဲခံယူချင်လို့ဗောနော်ဟာလာဒါကိုဝတ်ချင်တိုင်းဝတ်လို့မရဗောနော်ဒါဟိုဝတ်လို့မရဘူးဆိုမရဘူးလားမဟုတ်ဘူးဝတ်လို့ရတယ်ဒီပေမဲ့အချိန်ခါပေးမှလीဒီလိုပဲဟိုဒီရရှင်ဖို့မဲ့ဆိုတာဟိုအချိန်တစ်ခုကိုတတ်မှတ်ရမယ်အလုပ်ကိုဖြစ်ရမယ်ဟာလာစမင်းနေရရမယ်ဆိုတာအဲ့ဒါတည်းစဉ်းစားရင်းနဲ့မဟုတ်ဖြစ်ဘူးဗောနော်အခုကတော့တိရရှင်ဘောဖို့အချိန်ခါရောက်လာလေလို့ပဲသတ်မှတ်ပါတယ်အားလုံးလည်းကျေးဇူးတင်တာပေါ့နော်ဒီလိုဘောဖြစ်သွားတဲ့အတွက်တသိတော့ဝတ်နိုင်ဆိုတော့ပုံငိမ့်ချမ်းတာပေါ့နော်ဟိုမှာကတော့ဘာမှဟိုပူပင်တော့ကဘာမှမရှိဘူးကိုအတွက်လောက်ရတာပေါ့နော်ပြီးတော့ဟိုကခொနေတာဒီမတဘာပေါင်းမြစ်တာအများပေးရတယ်ဟိုလူဘွားမှာကြောက်တော့လေအရန်ပူပင်တော့ကဒီနဲ့အလောဘဒေါသမောဟဒီနဲ့မကိမ့်ဘူးပေါ့ဒီမဲ့အထီးကတော့ကိုသားလေးပေါ့နော်သားလေးကိုဟာလာသူလူလားမြောက်ပြီဒီမဲ့အောင်မြင်တဲ့ဟာလာလမ်းကြောင်းပေါ်မှာမစစ်တော့ချပြင်းခဲ့ခြင်း ਨੇ ရောစရာသူကခုမှစပြီးတော့ဒီအမှုပညာကိုစပြီးလှုပ်ရှားတဲ့အတွက်သူ့မှာဟာလာဟိုအဖေရဲ့အာအမေရဲ့မေတ္တာတွေသူ့မှာလိုအပ်တယ်လိုအပ်သေးတယ်လीအာသူ့ဘဝလေးအောင်မြင်ပြီးစိတ်ချပြီးဆိုတော့ဒါတော့နောက်ပိုင်းဘာမှကြီးစားမလို့ပေါ့အဲသူ့ကြည့်ပြီးတော့စိတ်မကောင်းဘူးတော့သူကဘယ်လိုခေါ်မလဲအမေကိုတွေ့တာတယ်ပြီးတော့စိတ်နည်းနည်းအားငယ်တတ်တာပေါ့နော်တူတူရသားဖြစ်တဲ့အတွက်သူ့မှာကြံတဲ့ညီကောင်မောင်နှမလည်းမရှိဘူးလေဟာလာလေမှုလေးတိနေတာကိုပဲဆိုတော့သူ့မှာအားငယ်စေရောရှိတယ်အားကြမလို့မဆက်ရတော့ဟိုတန်ရွက်စင်ရတော့ကိုကစိတ်မချတာပဲရှိရယ်တန်ရွက်စင်ပြတ်မယ်ဆိုတော့ပြတ်လို့ရတာပေါ့နော်ဘာဖြစ်ဆိုတော့နောက်ဆုံးတနေ့ရတော့ကိုလန်းကိုရှောက်ကြရမှာလေဘာဖြစ်ဆိုမဆက်ဟိုပါဗျာတရားသူကြီးအမိတ်ချလိုက်တဲ့အချိန်မှာဟာလာကိုထောင်ထက်ကိုသွားမှာတယောက်ထက်သွားရတာဒါတောင်မှတည်တဲ့လမ်းကိုသွားရတာမဟုတ်ဘူးเนาะထောင်ပဲကြာသေးတာတယောက်ထက်ဟာလာရှိသမျှပစ္စည်းအကုန်လုံးချော့ခဲ့ရတယ်ဝတ်ဆက်ကူလူနဲ့သွားရတာဘာမှလည်းမပါအောင်ပြဟိုထက်မှလည်းကိုဘောကိုစိတ်ကူနေတတ်အောင်နေနေရပါเนาะရုတ်တရက်ဖြစ်သွားဟာကြတော့အဲကြမို့စိတ်တစ်ခုအရန်အရေးကြီးရဆိုအမှန်ပဲဟာလာကိုစိတ်တမ်းမကြအောင်ကိုစိတ်ကိုဟာလာအားပေးတယ်ကိုကကိုခေါ်အားနေပေးတယ်ကိုမျှော်လင့်ခြင်းတယ်ပေါ့เนาะလူဆိုကတကယ်မျှော်လင့်ခြင်းနဲ့အသက်ရှင်ဆိုတာတကယ်ပဲဟိုဟိုထဲမှာထောင်ထဲမှာရှိတဲ့လူတွေအားလုံးကလည်းမျှော်လင့်ခြင်းနဲ့ဒီနေ့ငါဘယ်နေ့ဘယ်အချိန်မီမိသားစုနဲ့ပြန်တွေ့ရမလဲဘယ်နေ့လုံးမလဲအဲ့လိုမျိုးမျှော်လင့်ခြင်းနဲ့ဆိုတာဟိုဒါဟိုထဲကျမှပုံပြီးတော့သိတာပေါ့နော်အဲ့တော့အဓိကတော့ကိုကျမရေကောင်းအောင်နေတယ်ကိုစိတ်ကိုဟာလာဟိုအားလုံးနဲ့လက်ရောညီချွေစွာဆင်ပြောင်းနေတက်လာတာပေါ့နော်အဲ့အချိန်မှာပေါ့နော်တကယ်ဟာလာမစလို့ဟိုတကယ်မိသားစုလိုချစ်တဲ့မိတ်ဆွေတွေပေါ်လာတာပေါ့ဟ
ကိုကျင်းစာဒီကတော့ကိုကျင်းစာတရားလေးပေါ့နော်ကိုကျင်းစာပြီးတက်တဲ့မိတ်ဆွေတွေအရင်ကျေးဇူးတင်တယ်ကိုနိုင်လာရောက်ပြီးတော့ဟာလူအားဖြစ်ရောငွေအားဖြစ်ကုနီဆောက်ဆောက်တဲ့လူမိတ်ဆွေတွေအများကြီးအဲ့ဒီအချိန်မှာပေါ်လာတာပေါ့နော်တကယ်လည်းကျေးဇူးတင်တယ်ဟိုဘယ်လိုခေါ်မလဲဒီအချိန်မှာတော့ဘာနဲ့မှမတူဘူးပေါ့နော်ဝမ်းသာပီတိတယ်အရင်ဖြစ်တာပေါ့မြို့ပညာလို့ရတာဒါကတော့ဟိုပေါ့
ကိုအမြတ်သူတို့ချစ်ချင်းဟာလာကြွညာနေထားရိုက်ပေးတယ်အဓိကတော့မဆက်စိတ်ကိုသူတို့ကအမြဲတမ်းဟိုမြင့်တင်ပေးနေတာပေါ့အဲ့တည်းတည်းသူတို့အရင်ကကျေးဇူးတင်တယ်မိသားစုလိုပါပဲဟုတ်မမေ့ဘူးပဲတော့မှာသူတို့အဲစေမလူတွေကတော့မဆက်ဒီအနုပညာတက်တန်တချောင်အများကြီးတက်ခဲ့ဆိုတာပစ္စည်းတွေအများကြီးပေါ့နော်ဟိုအဲရဲ့ရွှေတာဟာကြပစ္စည်းတွေမမထားမှမသိဘူးအဲ့ဒါဒီနေ့မှအဲ့ဒါမိကဆရာရောက်လာတာန
ตาลีลีไอ้อะไรนี่ไปชอบพี่แล้วก็ตัดละสเปรย์ละไม่ใช่ป่ะฮะเออซีซีพี่ว่าเออติดตัวมาพับพี่อยู่ป่ะเนาะเออโอ้ถ้าใครจะได้พับพี่ตัวละสิจ้ะป่ะถ้าได้บริโภคมาดีแค่ยังสิจ้ะเอาตัวพี่เนี่ยหาจ้ะรอลูกพี่เนี่ยทำอะไรตัวเราไปเสียสูงเนี่ยจ้ะได้ติดตัวมาสั่นเอาป่ะเนาะถ้าเราตัวเราอยากฟินเลยป่ะถ้าเราตัวเราโอ้เช็ดตาชิมแบบเช็ดตาได้ชิมแบบป่ะเนาะถ้าตัวเราอยากลดละคุยป่ะถ้าพี่จะจำสิบ่ะคุยว่
ဒီနေ့ကတော့ဘာဘာဦးကိုကလေးတဲ့အောင်အဲ့ရကူတွဲပြီးတော့ရကြပါနော်တော့စတာပိတ်သက်ကြည့်တဲ့အများကြီးကျေးဇူးတင်တယ်နောက်လဲအမှုပညာမှာလူခွဲရရဲ့ကျေးဇူးဆက်ပါမယ်တော့